အတိတရားရှိသူနဲ့အတိတရားမရှိသူလူသားတွေထဲမှာလူမျိုးစုံရှိတဲ့ထဲမှာအတိတရားရှိသူဆိုတဲ့လူတွေလည်းရှိတယ်လို့ပဲအတိတရားကင်းမဲ့နေကြတယ်အတိတရားမရှိတဲ့ပုဂ္ဂိုလ်မျိုးတွေလည်းလူလောကမှာရှိကြဒီနှစ်ဦးဟာဘဝခရီးကိုရှောက်လန်းတဲ့အခါမှာတူညီသောလမ်းကြောင်းပေါ်မှာရှိနေကြတော့လည်းပဲမကြခင်သူတို့ရဲ့ပန်းတိုင်ဟာတူညီမှုမရှိကြဘူးအတိတရားရှိတဲ့ပုဂ္ဂိုလ်ရဲ့လမ်းကြောင်းနဲ့အတိတရားမရှိတဲ့ပုဂ္ဂိုလ်ရဲ့လမ်းကြောင်းလမ်းဆုံးဟာကွဲပြားခြားနားမှုများစွာရှိတယ်အဲ့တော့လူဘဝဆိုတဲ့လမ်းကြောင်းကြီးပေါ်မှာရောက်နေကြတာတူတော်လည်းပဲစတင်ကြတဲ့ကရှောက်လန်းပုံချင်းတွေးပုံချင်းခေါ်ပုံချင်းပြောပုံဆိုပုံလုပ်ပုံကိုင်ပုံအစကွဲပြားခြားနာသည့်အတွက်ကြောင့်သူတို့ရဲ့ဘဝခရီးဘဝပန်းနိုင်ဟာတူညီသောအကျိုးကိုရရှိကြမှာမဟုတ်ဘူးဆိုတာအမှန်မှထင်ရှားတယ်ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကမစ္စည်းမနိကေမစ္စည်းမနိကာယပါဠိတော်ကြီးမှာဘာလပဏိတသုတ်ဆိုပြီးတော့အကျယ်ဟောထားတာရှိတယ်ဒါလူသားတွေအတွက်တတိထားစရာကောင်းတဲ့အချက်ပါလမ်းကြောင်းကြီးနှစ်သွယ်မှာရှောက်လန်းနေကြတယ်နှစ်ဦးစလုံးဟာလူသားပဲသို့တော်လည်းသူရှောက်လန်းတဲ့လမ်းကြောင်းနဲ့နောက်တစ်ယောက်ရှောက်လန်းတဲ့လမ်းကြောင်းဟာကွဲပြားခြားနားနေတယ်လူဘဝဆိုတဲ့ခရီးကိုသွားကြတာတူတော်လည်းပဲသူတို့ရှောက်လန်းတဲ့လမ်းကြောင်းနှစ်သွယ်ရဲ့လမ်းဆုံးပန်းနိုင်နေကြတော့အတ္တမကွဲပြားခြားနားတယ်အဲ့ဒီအချက်ကိုမြတ်စွာဘုရားကကွက်ကွင်းကွင်းထင်လင်းအောင်ဟောပြထားတဲ့သုတ်တန်တစ်ခုပဲသုတ်တန်ကြီးကတော်တော်ရှည်ရှည်ကြီးဟောထားတာဖြစ်လို့ဘုန်းကြီးတို့အနေနဲ့အကျဉ်းလေးချုပ်ပြီးတော့ဒီအကုန်လုံးမဟုတ်ဘဲနဲ့မြတ်စွာဘုရားရဲ့ဆိုလိုရင်အနှစ်သာရအချုပ်ကလေးလောက်ကိုဒီကနေ့ညဟောပြီးအတိတရားရှိသူနဲ့အတိတရားမရှိသူဒါကိုပဲအတိတရားရှိသူကိုပန္တိတအတိတရားမရှိသူကဘာလာလို့ဒီလိုသတ်မှတ်ပြီးတော့ပါဠိဘာသာနဲ့ဆိုတာဖြစ်တယ်ပေါ့ဘာလာဆိုတဲ့အဓိပ္ပာယ်ကမြန်မာလူပြန်တဲ့အခါမှာလူမိုက်လူပြန်တဲ့အခါမှာလူမိုက်ဆိုတာလူဆိုလူမိုက်ဒုစရိုက်တမစသည်ဖြင့်မျိုးစုံပြောချတော့လဲဒီနေရာမှာဘာလာဆိုတဲ့ဟာအတိညာဉ်ကင်းမဲ့တဲ့ပုဂ္ဂိုလ်အဓိကအတိတရားကင်းမဲ့တဲ့ပုဂ္ဂိုလ်တွေကိုဘာလာလို့သူတို့ဆိုလိုတာလူဘဝရလာပြီဆိုရင်အတိတရားဆိုတာရှိရကိုယ်ဘဝရဲ့အခြေအနေကိုကိုယ့်ကိုဆင်ခြင်သုံးသပ်နိုင်စွမ်းရှိရဘဝအခြေအနေကိုဆင်ခြင်သုံးသပ်ပြီးမိမိကိုယ်တိုင်ရွေးချယ်ရှောက်လန်းတဲ့လမ်းကြောင်းဆိုတာရှိရမှာဖြစ်တယ်ကိုယ်တိုင်လည်းရှောက်လန်းတဲ့လမ်းကြောင်းကိုရွေးချယ်နိုင်စွမ်းရှိရအရာရာကိုရှုမြင်သုံးသပ်တတ်တဲ့ပညာရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမှာအသိပညာမရှိဘူးဆိုတဲ့ဘာလာဆိုတဲ့ပုဂ္ဂိုလ်ဟာဆင်ញံရုပ်တရားကင်းမဲ့ပြီးတော့သူ့ရဲ့လောက်ရတွေဟာမမရွေးရွေးနဲ့ဖြစ်ပေါ်နေတတ်တယ်အတွေ့အခေါ်အပြောဆိုအလောက်ကိုင်းကစပြီးတော့သူ့ရဲ့ဘဝခရီးရှောက်လန်းပုံကြံတွေးပုံလောက်ကိုင်းပြောဆိုပုံဒီဟာလွယ်လွယ်မှားမှားတွေပဲများတာဖြစ်တယ်အဲ့တော့ဘာလာဆိုတဲ့စကားလုံးဟာဒီအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်အသိဉာဏ်ဖြင့်အသက်ရှင်တဲ့လူမဟုတ်ဘူးစဉ်းစားဉာဏ်မရှိတဲ့ပုဂ္ဂိုလ်စဉ်းစားဉာဏ်မရှိသည့်အတွက်ကြောင့်လုပ်သမျှတွေဟာအမှားတွေးသမျှလည်းအမှားပြောသမျှလည်းအမှားဆိုတယ်အဲ့ဒါကိုခြုံငုံပြောမယ်ဆိုရင်အတိတရားကင်းမဲ့တယ်လို့သူတို့ပြောလူဘဝလူတွေလူသိတဲ့အတိတရားမရှိဘူးလို့ဆိုလို့ပေါ့အဲ့ဒီပုဂ္ဂိုလ်မျိုးကိုဘာလာလို့ခေါ်တာအတိတရားကင်းမဲ့ပြီဆိုရင်မှားယွင်းချွတ်ချော်မှုကအများကြီးဖြစ်လာ
အတိတရားရှိသူဆိုတဲ့ပုဂ္ဂိုလ်ကြတော့ပန္တိတပန္တိတဆိုတဲ့စကားလုံးကအရာရာမှာဆင်ញင်တုံတရားနဲ့စဉ်းစားတတ်တယ်တွေးခေါ်တတ်တယ်ပြောတဲ့နဲ့မပြောတဲ့ဘူးတွေးတဲ့နဲ့မတွေးတဲ့ဘူးလုံးတဲ့နဲ့မလုံးတဲ့ဘူးဆိုတာလောကမှာအခြေအနေရရကိုဆင်ញင်သုံးသပ်ပြီးတော့